မင်္ဂလာပါဒီနေ့ကတော့လူဘာသာမျိုးစုံပေါ့ကျောင်းမှာသင်ခဲ့လူဘာသာမျိုးစုံပေါ့အဲ့လိုနှုတ်ဆက်ပြပါမယ်မင်္ဂလာပါဦးထိုင်တယ်လို့ပြောမယ်စဝါဒီခစဝါဒီခစဝါဒီခလို့ပြောလိုက်တဲ့အချိန်မှာကိုပြောချင်တဲ့လူဆိုရင်အရှိတယ်ပြီးတော့အဲ့လိုဘောင်းလေးလို့ပြရမယ်ပြီးတော့မင်းကလေးနဲ့ယောက်ျားလေးနဲ့နှစ်ဖွဲ့ခွဲလိုက်မင်းကလေးဆိုရင်စဝါဒီခ KA ခယောက်ျားလေးဆိုရင် crap စဝါဒီ crap အဲ့လိုတွေ့တဲ့အချိန်မှာမင်းကလေးနဲ့ယောက်ျားလေးနဲ့တွေ့ရဆိုရင်ဒီကမင်းကလေးစဝါဒီခလို့ပြောမယ်ဟိုကယောက်ျားလေးစဝါဒီ crap လို့ပြောမယ် Okay sorry ခ Thailand เนาะနောက်တစ်မျိုးသွားမယ်မင်္ဂလာပါဦး Chinese လို့ပြောမယ်နီဟောင်းဒါမဲ့ကိုနဲ့အရွယ်သူဆိုရင်နီဟောင်းလို့ပြောမယ်ကိုနဲ့အရွယ်သူကိုထက်ကြီးရယ်ကိုထက်ငယ်ရယ်ဆိုလည်းနီဟောင်းလို့ပြောလို့ရတယ်ဒါမဲ့ကိုထက်ကြီးရယ်ကိုထက်ကြီးနီဟောင်းလို့ပြောလို့မရတော့ကြောက်ရွံ့ဟောင်းလို့မှရမယ်ကြောက်ရွံ့ဟောင်းဆိုတော့အဲ့လိုမိဘတွေအကျွေးပေါ့ဆရာမဆိုရင်老师好အဲ့ဆိုရင်ဂျာမန်ကိုသွားမယ်ဂျာမန်ကျတော့ဟို hello နဲ့အင်္ဂလိပ်လို့ဆိုရင် hello မလားမြန်မာလို့ဆိုရင်မင်္ဂလာပါဂျာမန်လို့ဆိုရင်တော့ hello ပါဇက်ပူကျဲ hello မဟုတ်တော့ hello ဟုတ်ပြီနောက်ထပ်ဘာသာတော့နာမည်တော့မသိဘူးပေါ့မြန်မာလူမျိုးမြန်မာနိုင်ငံမှာရမျိုးတွေရဲ့လူမျိုးတွေရဲ့ဟာလေမိတ်ဆက်မှာဆိုတော့တချို့တွေလည်းမပါဘူးတချို့တွေတော့ပါမယ်ဘာသာရှင်မျိုးရှိရနည်းနည်းတော့မသိရသေးဘူးဘယ်အရင်မသိရသေးလဲတော့မမိဘူးဒါပေမဲ့အဲ့လိုဒီလိုမပြောနေနိုင်ဘူးအဲ့ဒါကြောင့်ဟိုတိရလေးတွေပြောမယ်တာလီဇဝမင်္ဂလာပါမငယ်တော့အောင်မင်္ဂလာပါဒီကတော့တည်းဒီကတော့မွန်လူမျိုးပေါ့မွန်လူမျိုးရဲ့အထိမ့်မဲ့အစားအစာတော့တန်ကြထမင်းဖြစ်ပါတယ်တန်ကြထမင်းရမိုးရဲ့အထိမ့်မဲ့အစားအစာမင်္ဂလာပါအဲ့မြန်မာလူပြောရတယ်မြန်မာအထိမ့်မဲ့အစားအစာလက်ဖက်ကချင်ကချင်ကကြောင့်ကြာဤကချင်ရဲ့အထိမ့်မဲ့စားစာကတော့စားဖြစ်သူကမုတ်ဖက်တွေလည်းပါတယ်အရွက်အသီးဆုံးလည်းပါတယ်ပြီးတော့ဒီလိုအလဲမှာသူကမုတ်ဖက်ဆိုတာလေစားဖို့ဒါပေမဲ့သူကအချင်းတိုးစရာပကိန်းနဲ့ပြီးတော့ပြီးတဲ့မုတ်ဖက်တွေကိုထည့်ပြီးတော့စားရတာအချင်းနဲ့အကုန်ပါတယ်ပြီးတော့အသီးအရွက်အစုံပါတယ်ဟုတ်ပြီဟုတ်ပါလားတရားတိရကရင်ချင်းတော့တိဝင်နေပြီပါရခိုင်ကနှုတ်ဆက်ပြီးသွားတယ်ရှမ်းရောရှမ်းတော့မိုင်းဆုံခအထိမ့်မစားစားတော့မေဝိုင်းပေါ့ဒါမဲ့ရှမ်းတော့မိုင်းဆုံခအရှိအပြောခဲ့ထိုင်လန်နဲ့မားမှာဆိုလို့စဝါဒီခနဲ့မိုင်းဆုံခနဲ့ဘယ်လိုခွဲရမလဲအခုပြောပြတာပါစဝါဒီခဆို
နဲ့တူတူပေါင်းလိုက်တော့စဝဒီမိုင်ဆိုခဖြစ်သွားတယ်မလားအဲ့ဆိုတော့ဒီအောင်နှစ်ခုအလဲခွဲလိုက်မယ်